ရန်ကုန်အင်ဆိုက်ရှန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ရှန်နယ်ကနေဒီနေ့တင်ဆက်ပေးမှာကတော့တယ်လီဂရမ်သုံးသူတိုင်းတည်ထားတဲ့လျှို့ဝှက်ဆက်တင်သုံးခုရဲ့အကြောင်းပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီဗီဒီယိုလေးကိုမကြော်ဘဲနဲ့အစအဆုံးသိချာလေးကြည့်လိုက်ရအောင်ခင်ဗျာ။နံပါတ်၁ကတော့ spoiler တက်ပဲဖြစ်ပါတယ်။ဒါကြောင့်မို့စမ်းပြီးတော့သုံးကြည့်ဖို့အတွက်တယ်လီဂရမ်ထဲကိုဝင်ပေးလိုက်ပါ။ပြီးရင်တော့ကိုမက်ဆေ့ပို့မဲ့လူကိုရွေးပေးလိုက်ပါ။ဒါပြီးရင်တော့ရိုးရိုးပုံမှန်ပို့နေကြအတိုင်းစမ်းပြီးတော့မက်ဆေ့ပို့ကြည့်လိုက်ပါမယ်။ဒီတခါတော့ရိုးရိုးမပို့တော့ဘဲနဲ့ထူးဆန်းသွားအောင်လို့ဆန်းဆန်းပြပြလေးပို့ကြည့်လိုက်ပါမယ်။ဒီတော့အရင်ဆုံးကိုပို့ခြင်းနဲ့စာကိုရေးပေးလိုက်ပါ။ရေးပြီးသွားရင်တော့အဲ့ဒီစာကိုဖိပြီးတော့ပုတ်ဆွဲပေးလိုက်ပါ။ဒါပြီးရင်တော့အပေါ်မှာပေါ်လာတဲ့ spoiler ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုရေးလိုက်တဲ့စာကဒီလိုမျိုးလေးဖြစ်သွားပါလိမ့်မယ်။အနောက်မှာရှိတဲ့ဆန့်ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုရဲ့စာလေးကို spoiler လေးကကာပေးထားပါလိမ့်မယ်။ဒီစာလေးကိုပါပို့ထားလဲဖတ်ရှင်နေဆိုရင်တော့အဲ့ဒီစာလေးကိုလက်နဲ့နှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုရေးလိုက်တဲ့စာလေးပြန်ပေါ်လာပါလိမ့်မယ်။ဒါပြီးရင်တော့ Telegram မှာဓာတ်ပုံနေပို့တဲ့အခါမှာဒါမျိုးရိုးရိုးမပို့ဘဲနဲ့ spoiler ခံပြီးတော့ပို့လို့ရပါတယ်။ဒါကြောင့်မို့ spoiler ခံပြီးတော့ဓာတ်ပုံပို့ဖို့အတွက်ကိုပို့ခြင်းတဲ့ပုံကိုပြန်ပြီးတော့ရွေးပေးလိုက်ပါ။ဓာတ်ပုံရွေးပြီးသွားရင်တော့အောက်မှာရှိတဲ့ဆန့်ခလုတ်ကိုအတန်းမနေဖယ်နဲ့အပေါ်မှာရှိတဲ့အဆက်သုံးဆက်ကိုနှိပ်ပေးလိုက်ပါ။ဒါပြီးရင်တော့ highway spoiler ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုယ့်ရဲ့ဓာတ်ပုံတွေကို spoiler တွေကာပေးထားပါလိမ့်မယ်။အောက်မှာရှိတဲ့ဆန့်ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုပို့လိုက်တဲ့ပုံတွေကိုဒါမျိုးကာပေးထားမှာဖြစ်တဲ့အတွက်ဒီပုံတွေကိုကြည့်ဖို့ဆိုရင်တော့အဲ့ဒီပုံတွေကိုလိုက်နှိပ်ပေးလိုက်မှပေါ်လာမှာဖြစ်ပါတယ်။နံပါတ်2ကတော့ Telegram မှာဓာတ်ပုံပို့တဲ့အခါမှာဓာတ်ပုံရဲ့အရေးသေးမကြအောင်လို့ပို့တဲ့နည်းပဲဖြစ်ပါတယ်။ပုံမှန်ဆိုရင်တော့ Telegram မှာဓာတ်ပုံပို့တဲ့အခါမှာကြိုက်တဲ့ပုံကိုရွေးပြီးတော့ဒီလိုမျိုးလေးပို့လိုက်တာဖြစ်ပါတယ်။အဲ့ဒီလိုပို့လိုက်တဲ့အခါမှာဓာတ်ပုံရဲ့အရေးသေးကမူရင်းတိုင်းမဟုတ်တော့ဘဲနဲ့ခွက်လက်တီးကျသွားတတ်ပါတယ်။ဒီတော့အရေးသေးမကျအောင်လို့ပုံပို့ဖို့အတွက်ကြိုက်တဲ့ပုံကိုရွေးပေးလိုက်ပါ။ရွေးပြီးသွားရင်တော့ဆန့်ခလုတ်ကိုအတန်းမနေဖယ်နဲ့အပေါ်မှာရှိတဲ့အဆက်သုံးဆက်ကိုနှိပ်ပေးလိုက်ပါ။ဒါပြီးရင်တော့အပေါ်ဆုံးမှာရှိတဲ့ဆန့် F5 ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုယ့်ရဲ့ပုံတွေကိုအရေးအသွေးမကျစေပဲတခြားလူစီကိုပို့နိုင်မှာဖြစ်ပါတယ်။နံပါတ်3ကတော့ပို့ထားတဲ့ message ကိုတခြားလူစီမှာပါပြက်အောင်လို့ဖြတ်တဲ့နည်းပဲဖြစ်ပါတယ်။ဒီတော့အရင်ဆုံးစမ်းပြီးတော့ message ပို့ကြည့်လိုက်ပါမယ်။ဒါပြီးရင်တော့အဲ့ဒီ message ကို3စက္ကန့်လောက်ဖိပေးထားလိုက်ပါ။အပေါ်မှာရှိတဲ့အမိုက်ပုံးပုံလေးကိုနှိပ်ပေးလိုက်ပါ။ဒါပြီးရင်တော့ also delete for ကိုအမှတ်ကြီးဖွင့်ပေးလိုက်ပါ။ပြီးရင်တော့ delete ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့အဲ့ဒီ message လေးကသူ့စီမှာရောကိုယ့်စီမှာပါပြတ်သွားမှာဖြစ်ပါတယ်။ဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှိရင်ဖြစ်ဖြစ်နောက်ထပ်သိကျင်တဲ့အကြောင်းအရာလေးပဲရှိရင်ဖြစ်ဖြစ်ကျွန်တော်တို့ရဲ့ comment လေးထဲမှာရေးပေးခဲ့လို့ရပါတယ်။နောက်နေ့တွေမှာလည်းဒီလိုမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေအောင်ပါမို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးမနှစ်ရသေးရင်လည်းနှိပ်ပေးထားခဲ့ကြပါအောင်ခင်ဗျာ။